မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါ ICJ ကျန်းမာပွဲအကြောင်းအထူးအစီအစဉ်ကနေကြိုဆိုပါရစေဒီကနေ့ February 23ရက်နေ့မှာ Netherlands နိုင်ငံတဟိတ်မြို့မှာကမ္ဘာနိုင်ငံကမြန်မာနိုင်ငံကိုလူမျိုးတုံးတပ်ဖြတ်မှုနဲ့ ICJ တရားရုံးမှာတရားစွဲဆိုထားတဲ့အမှုအတွက် ICJ တရားရုံးကတရားစီရင်ပိုင်ခွင့်ရှိမရှိဒုတိယအကြိမ်ကျန်းမာစစ်ဆေးမှုကိုစတင်ပြုလုပ်နေပါတယ်ဒါနဲ့ပတ်သက်တဲ့သတင်းတွေ ICJ တရားရုံးရှေ့ကမြင်ကွင်းတွေပြောစကားတွေကိုအခုအစီအစဉ်မှာစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာလူမျိုးတုံးတပ်ဖြတ်မှုနဲ့ကမ္ဘာရာနိုင်ငံကမြန်မာနိုင်ငံကို ICJ တရားရုံးမှာတရားစွဲဆိုတဲ့အမှုဒုတိယအကြိမ်ကြားနာပွဲမှာကမ္ဘာရာနိုင်ငံဘက်ကဘာကြောင့်ဒီအမှုနဲ့တရားစီရင်ခွင့်ရှိတယ်လဲဆိုတဲ့ရှောက်လဲချက်ကိုဒီကနေ့ February 23ရက်နေ့မှာ ICJ တရားရုံးမှာ3နာရီကြာရှောက်လဲချက်ပေးရမှာဖြစ်ပါတယ်မြန်မာနိုင်ငံဘက်ကတော့ဒီအမှုမှာ ICJ တရားရုံးအနေနဲ့ကြားနာစစ်ဆေးခွင့်မရှိဘူးဆိုတာကိုရှောက်ထားခဲ့ပြီးရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ပြည်ပခတွေကိုငြိမ်းချမ်းချမ်းနဲ့တွဲဆုံညှိနှိုင်းဆွေးနွေးပြီးဖြေရှင်းဖို့ဆုံးဖြတ်ထားတယ်လို့အာဏာသိမ်းစစ်ကောင်စီရဲ့ကိုယ်စားလှယ်ဦးကုကူလှိုင်ကတရားရုံးမှာရှောက်လက်ချက်ပေးခဲ့ပါတယ်ပထမနေ့ကြားနာပွဲမှာမြန်မာနိုင်ငံဘက်ကရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲခဲ့တဲ့ကမ္ဘာနိုင်ငံဟာအစ္စလာမစ်နိုင်ငံများပူးပေါင်းဆောင်ရွက်ရေး OIC အဖွဲ့ဝင်နိုင်ငံတွေကိုကိုယ်စားတရားစွဲဆိုတာကို ICJ တရားရုံးကလက်မခံဘဲဒီအမှုနဲ့ပတ်သက်ပြီးကမ္ဘာနိုင်ငံဘက်ကတင်ပြလာတဲ့အချက်တွေဟာကမ္ဘာနိုင်ငံထဲမှာဖြစ်ပျက်ခဲ့တာတွေမဟုတ်တယ်လို့ကမ္ဘာနိုင်ငံသားတွေနဲ့သက်ဆိုင်တဲ့ကိစ္စတွေမဟုတ်တာကြောင့် ICJ တရားရုံးကလက်မခံတင်ဘူးဆိုတဲ့အချက်တွေကိုခုခံခြေပါခဲ့တာပါအဲ့ဒီအပြင်မြန်မာနိုင်ငံဟာ1948ခုနှစ် Genocide Convention ကိုလက်မှတ်ရေးထိုးခဲ့အချိန်တုန်းက Brain ဖောက်ဖျက်တဲ့အဖွဲ့ဝင်နိုင်ငံကိုတခြားအဖွဲ့ဝင်နိုင်ငံကအရေးယူနိုင်တယ်ဆိုတဲ့အချက်ကိုချွင်းချက်အနေနဲ့လက်မှတ်ထိုးခဲ့တာကြောင့်ကမ္ဘာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုခွင့်မရှိဘူးလို့မြန်မာနိုင်ငံဘက်ကရှေ့နေအဖွဲ့ကခုခံခြေပပါတယ်။ဥပဒေကြွန့်ကျင်သူတွေကတော့မြန်မာနိုင်ငံကိုစားအာဏာသိမ်းစစ်ကောင်စီကခုခံခြေပတဲ့အချက်တွေဟာပထမအကြိမ်ကြားနာပွဲမှာမြန်မာနိုင်ငံကိုစားနိုင်ငံတော်၏တပ်မတော်ပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ဥပဒေအဖွဲ့ကခြေပခဲ့တဲ့အချိန်ကအချက်တွေနဲ့ကွာခြားမှုမရှိတဲ့အတွက်ကြောင့် ICJ တရားရုံးကဒီအမှုကိုစီရင်ပိုင်ခွင့်မရှိဘူးဆိုတာကိုဖေဖျက်နိုင်စွမ်းနည်းပါတယ်လို့သုံးသပ်ကြပါတယ်။ကမ္ဘာနိုင်ငံဘက်ကတရားစီရင်ပိုင်ခွင့်ရှိတယ်ဆိုတဲ့လျှောက်လဲချက်ကိုဒီကနေ့မှာတရားရုံးမှာဘယ်လိုလျှောက်လဲချက်ပေးမလဲဆိုတာကိုစောင့်ကြည့်ရအောင်ပါဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ ICJ တရားရုံးရှေ့ကမြင်ကွင်းတွေကိုလည်းတင်ဆက်ပေးဦးမှာပါဒီကနေ့ February 23ရက်နေ့မှာရခိုင်ပြည်နယ်ကရိုဟင်ဂျာတွေအပေါ်လူမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်နေဆိုပြီးနယ်သာလန်နိုင်ငံကတဟိတ်မြို့ ICJ တရားရုံးမှာဒုတိယမြောက်နေ့အဖြစ်ကြားနာမှုတွေပြုလုပ်နေပါတယ်။ဒီကနေ့မှာတော့ဂမ်ဘီယာနိုင်ငံဘက်ကရှောက်လဲချက်ပေးရမှာဖြစ်ပါတယ်။တဟိတ်မြို့ရဲ့ရာသီဥတုကတော့မြန်မာနိုင်ငံဘက်ကရှောက်လဲချက်ပေးတဲ့နေ့ကလို့မဟုတ်ပဲဒီကနေ့မှာတော့တာတာရရာရှိနေပါတယ်။ ICJ တရားရုံးထဲမှာတော့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုလူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲဆိုတယ်ဆိုတာနဲ့ ICJ တရားရုံးကဒီအမှုကိုစီရင်ပိုင်ခွင့်ရှိတယ်ဆိုတာရှောက်လဲချက်ပေးနေပါတယ်။တရားရုံးအပြစ်ပတ်မှာတော့မြန်မာနိုင်ငံဘက်ကရှောက်လဲချက်ပေးတဲ့နေကထဆာရဲ့လုံခြုံရေးတွေပို့ချထားပြီးရဲက3စီးလဲရောက်ရှိနေပါတယ်။ဒီကနေ့မှာတရားရုံးမှာဆန္ဒပြတဲ့လူအရေးတော့ကလည်းပုံမှန်များပြလာပြီးလူရေ50ဝန်းကျင်ထပ်မှရှိပါတယ်။နောက်ထပ်လဲထပ်ပြီးတော့ရောက်လာဖို့ရှိတယ်လို့အဲ့ဒီမှာသတင်းရယူနေတဲ့ DVB သတင်းတောက်မက်အန်နာကပြောဆိုပါတယ်။ Ranger အရေးထောက်ခံဆန္ဒပြတဲ့သူတွေဟာမြန်မာပြည်ဆက်အနာရှင်အောက်ကလွတ်မြောက်ရေးကြွေးကြော်တဲ့တွေကြွေးကြော်ကြပါတယ်။ ICJ ရုံးရှိမှာအမျိုးကြီးရဲ့လူအခွင့်အရေးဝင်ကြီးဥအောင်မျိုးမင်းလည်းရောက်ရှိနေပါတယ်ခင်ဗျာဒီနေ့ကမ္ဘာနိုင်ငံဘက်ကနေပြီးတော့ ICJ တရားရုံးမှာမြန်မာနိုင်ငံကိုလူမျိုးတုံးတပ်ဖြတ်မှုနဲ့တရားစွဲဆိုထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကမ္ဘာနိုင်ငံဘက်ကကြားနာမှုလုပ်တဲ့နေ့မှာပဲတရားရုံးရဲ့အပြင်ပမှာစစ်ကောင်စီကိုကြက်ကွက်မှုတွေတရားမြတ်မှုကိုရရှိဖို့အတွက်ဖော်ထုတ်ပြဖို့အတွက်ဆန္ဒပြနေတဲ့သူတွေလည်းရှိပါတယ်။အဲ့ဒီထဲကနေပြီးတော့ဆန္ဒပြနေတဲ့အကူညာလင်းကိုတိုင်းဆက်သွယ်မြင်မြင်ကြည့်ပါဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအကူညာလင်းရေအခုအကူညာလင်းဒီတရားရုံးရှေ့ကိုဘာကြောင့်ရောက်လာရတာလဲခင်ဗျာ။ကျွန်တော်တို့ရောက်ရှိလာတဲ့အဓိကရည်ရွယ်ချက်ကတော့စစ်အုပ်စုကို defense လုပ်ပြီးတော့ခြေပမဲ့မြန်မာကိုယ်စားလှယ်အဖွဲ့ကိုတောင်းပန်ဆန္ဒပြမှုရယ်ကျွန်တော်တို့မြန်မာနိုင်ငံမှာပေါ်ခဲ့တဲ့ Rohingya genocide ဘုံမှာပေါ်ပေါက်မှုအတွက်ကိုကျွန်တော်လာရောက်ဆန္ဒပြတာဖြစ်ပါတော့ခင်ဗျာလို့တရားရုံးပြင်ပမှာဆိုရင်အခုဆန္ဒပြနေတဲ့အရာဘယ်လောက်လောက်ထိရှိလဲသူတို့တွေအဓိကတောင်းဆိုနေကြတာလဲဗျအ
ဟုတ်ကဲ့တရားရုံးအပြင်ဘက်မှာလောလောဆယ်ကတော့ဆန္ဒပြအင်အားတော့ဒီနေ့ကတော့များလိုက်မယ်နဲ့သူတဲ့ရာဒီဥရုကလည်းကောင်းတယ်လေကျွန်တော်တို့ Ranger အဖွဲ့စီတွေရဲ့ဒီနေဒလန်ရောက်တိုင်းဒါဘောင်းဆောင်ကိုကချင်းကရင်ချင်းစတဲ့တိုင်းဒါဘောင်းဆောင်တွေလာရောက်ပူးပေါင်းပြီးတော့ဆန္ဒပြတာဖြစ်ပါတယ်ဟုတ်လူရင်းကတော့များအားစုကြလေရောက်တရားကျော်ဒီမှာတော့ရှိမှထင်တယ်ခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ဟုတ်ကဲ့အဓိကဘာလို့ကိုတောင်းဆိုနေကြတာလဲဗျအဲကျွန်တော်အခုနပြောတဲ့အဓိကဒီ we stand with justice ပေါ့အမှန်တရားတစ်ခုပေါ်ဖို့အတွက်ကျွန်တော်တို့လာရောက်တောင်းဆိုဆန္ဒပြနေတာဖြစ်ပါတယ်ခင်ဗျဟုတ်ကိုစားပြုတ်ခွင့်မရှိဘဲနဲ့တရားရုံးကိုလာရောက်ပြီးတော့ဒီတရားရှောက်လဲတဲ့ကြားနာနေတဲ့စစ်ကောင်စီရဲ့ကိုယ်စားလှယ်အဖွဲ့ကိုရောကိုညာလင်းဘာများမှတ်ချက်ပေးပြောစရာများရှိမလဲအဲ့ဘာမှတော့မှတ်ချက်ပေးစရာတော့မရှိဘူးဘာလို့လဲဆိုတော့ तू ကဒီ genocide ကျူးလွန်ခဲ့တဲ့ရာဇဝတ်ကောင်ကိုလာရောက်ချေပါတယ်တော့သူတို့ဟိုဒီဂျီပေါ်မှာသူတို့ရှက်တဲ့နေတော့ကျွန်တော်ထင်ပါတယ်ခင်ဗျအခုအမှန်မှဒီလောက်ရက်ကလည်းဒီလူသားမဆန်တဲ့လုပ်ရက်တွေသူကျူးလွန်ခဲ့တာသူရဲ့ကျင့်မှုတွေကိုပုံကွယ်ဖို့ကြိုးစားတဲ့အနေနဲ့လာရောစေပါတယ်လို့ပဲကျွန်တော်ထင်တယ်ခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကိုညလေးအနေနဲ့ထပ်ပြီးတော့ဖြည့်စွက်ပြောစရာများရှိပြီပေါ့ဦးလားခင်ဗျမရှိတော့ပါဘူးခင်ဗျကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ဒါကတော့နယ်သာလန်နိုင်ငံတဟိတ်မျိုးရဲ့တရားရုံးရှင်မှာဆန္ဒပြမှုကိုပြုလုပ်နေတဲ့ကိုညလေးကိုတဟိတ်ဆက်သွယ်မေးမြန်းခဲ့တာပါခင်ဗျဒါလည်းနိုင်ငံတဟိတ်မျိုးက ICJ တရားရုံးရှိမှာရောက်ရှိနေတဲ့မြို့သားညညရေးအစိုးရ NUG ရဲ့လူ့အခွင့်အရေးဝင်ကြီးဖြစ်တဲ့ဦးအောင်မျိုးမင်းကို Ranger ရေးကြားနာမှုနဲ့ပတ်သက်ပြီးမေးမြန်းထားတာကိုလည်းတင်ဆက်ပေးဦးပါပါပထမနေ့မှာမြန်မာဘက်ကခြေပချက်တွေဟာလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်ပေါ်မှာဖြေရှင်းနိုင်တဲ့ဥပဒေတွေကိုကိုကာဘီဂမ်ဘီယာဘက်ကတရားစွဲခွင့်မရှိဘူးတရားရုံးဘက်ကလည်းလက်ခံစင်စားခွင့်မရှိဘူးဆိုပြီးပြောဆိုသွားပါတယ်အဲ့ဒီခြေပချက်ပေါ်ဗမာပြောချင်ပါတယ်ရှင်သူ့ရဲ့ခြေပချက်ကခိုင်လုံမှုမရှိပါဘူးကျွန်တော်တို့တိုင်းပြည်မှာဖြစ်နေတဲ့ကိစ္စတစ်ခုကတကယ်နိုင်ငံတကာကနေသတ်မှတ်ထားတဲ့ရာဇဝတ်မှုကျူးလွန်မှုတွေဖြစ်တယ်။ Genocide ဆိုတာနိုင်ငံတကာကနေသတ်မှတ်ထားတဲ့အဆိုးဝါးဆုံးပြစ်မှုတရားဖြစ်တယ်။အဲဒါဒါမျိုးကိစ္စတစ်ခုကိုကျူးလွန်လို့ရှင်ကျူးလွန်တဲ့သူတွေကိုအရေးယူနိုင်မှုအတွက်လူတိုင်းလူတိုင်းလှုပ်ဆောင်မှုတာဝန်ရှိပါတယ်။အဲဒါဘယ်နိုင်ငံမှလှုပ်လို့ဒါကတရားမဝင်ဘူးဘယ်နိုင်ငံမှတရားဝင်မလို့ပြောလို့မရဘူး။လူသားမျိုးနွယ်တစ်ခုလုံးကိုထိခိုက်စေတဲ့အကြောင်းအရာကိုဝိုင်းဝန်းပြီးတော့ကျွန်တော်တားဆီးဖို့အမှန်တရားပေါ်ပေါက်အောင်လှုပ်ဆောင်မှုကနိုင်ငံတိုင်းမှာတာဝန်ရှိတဲ့အတွက်သူ့ရဲ့ပြောကြားချက်ကခိုင်လုံတယ်ပြေဝတယ်တက်ဆိုင်တယ်လို့ကျွန်တော်ယူဆလို့မရပါဘူးဟုတ်ကဲ့ပါရှင်ဒုတိယအနေနဲ့ကတော့တရားရုံးကစစ်ကောင်စီကိုပဲရှောက်လဲခြေပါခွင့်ပေးနေရင်တကယ်ခံရတဲ့နစ်နာရတဲ့ရိုဟင်ဂျာတွေအရေးကဘယ်လိုဆက်ဖြစ်လာနိုင်မယ်လို့ထင်ပါတယ်ရှင်အခုစစ်ကောင်စီဘက်ကနေလာတဲ့သူရဲ့ပြောကြားချက်ကိုကြည့်ပါဒီလိုမျိုးဖြစ်ဒီလောက်ထိကဘာတိနေတဲ့ဟိုဒီလိုမျိုးကျွန်တော်တို့ genocide လို့ခေါ်တဲ့အကြောင်းအရာတွေပြစ်မှုတွေအကုန်လုံးကတရားစွဲဆိုမှုမမြောက်ပါဘူးလို့ကန့်ကွက်တဲ့သဘောမျိုးဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီတရားစီရင်မှုမှာပုံမှုပြီးတော့အချိန်ကြာတဲ့သဘောမျိုးဖြစ်နိုင်တယ်အမှန်တရားကိုဖော်ဆောင်မှုအတွက်ပို့ပြီးတော့အချိန်ကြာသွားနိုင်တဲ့ခါမျိုးရှိအဲ့တော့အမှန်တရားကိုအမြန်ဆုံးဖော်ထုတ်ပြီးတော့တားဆီးဖို့အတွက်အပြစ်ပေးနိုင်မှုအတွက်အမှန်တရားတိုင်းဖော်ထုတ်နိုင်မှုလုပ်ငန်းစဉ်ကနှောင့်နှေးသွားခြင်းကတကယ်မဖြစ်တဲ့အရာဖြစ်အမှန်တော့ဖြစ်ပျက်တဲ့အကြောင်းအရာအတွက်သက်ဆိုင်တဲ့သူတွေကိုအမြန်ဆုံးတရားမျှတမှုပေါ်ဆောင်မှုအတွက်လှုပ်ဆောင်ရမယ့်အချိန်ဖြစ်တယ်။ဒါကိုပြက်ကွက်သွားတဲ့ဟာကနစ်နာမှုကြီးအများကြီးဖြစ်သွားနိုင်ပါမယ်။ဟုတ်ကဲ့ပါရှင်။နောက်ဆုံးမိခွန်းအနေနဲ့ကတော့ပေါ့နော်။ ICJ တရားရုံးကလူခွင့်ရေးချိုးဖောက်မှုတွေကိုဒီဇိုင်းမတ်မတ်လုပ်နေတဲ့စစ်ကောင်စီကိုယ်စားလှယ်အဖွဲ့ကိုတက်ခွင့်ပေးတယ်ပေါ့။လူခွင့်ရေးရှုထောင်ကနေဘယ်လိုများမြင်ပါသလဲရှင်။ဒီလိုမျိုးလူခွင့်ရေးချိုးဖောက်မှုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နိုင်ငံတကာကစစ်ကောင်စီကိုအပြစ်ပေးရည်ရွယ်မှုတွေအများကြီးလုပ်နေတာပါ။အထူးဖြင့်လာပြီးတော့ဒီလိုမျိုးကျွန်တော်တို့ပြောဆိုတဲ့သူတွေကိုယ်တိုင်ကအမေရိကန်ကသတ်မှတ်ထားတဲ့ blacklist နာမည်ဆိုးစည်းရင်းဝင်ဖြစ်ပါနာမည်ဆိုးစည်းရင်းဝင်ပြီးတော့ဒီလောက်ထိရာဇဝတ်မှုကျူးလွန်တယ်လို့သတ်မှတ်ထားတဲ့သူကတရားဥပဒေမှာလာပြီးတော့ရင်ဆိုင်နေဆိုတာမဖြစ်တင်သောအရာဖြစ်တယ်အရန်ကိုကောင်းသောဟာသဖြစ်တယ်နော်ဒီခိုးခဲ့တဲ့သူကိုပြန်ပြီးတော့เนาะကျွန်တော်တို့သူမခိုးပါဘူးဆိုပဲပြောကြားချက်ပုံစံမျိုးဖြစ်နေတာဒါကြီးကအရန်ဒီစရာကောင်းတဲ့ဟာသတစ်ခုလည်းဖြစ်ပါတယ်တရားဥပဒေကိုမထိမဲ့မြင်လုပ်တဲ့သဘောမျိုးလည်းဖြစ်တယ်လို့တကယ်ကဘာမှာအမှန်တရားဖော်ဆောင်မှုအတွက်တကယ်ကိုကျွန်တော်တို့အားနေသောအကြောင်းအရာတစ်ခုလို့လည်းပြောမြင်လို့ရပါတယ်ဟုတ်ကဲ့ဖြည့်ပေးတာကျေးဇူးတင်ရပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါ ICJ တရားရုံးရှင်မှာ Ranger အရေးထောက်ခံဆန္ဒပြတဲ့သူတွေလည်းရောက်ရှိနေပါတယ်စိုက်ပုတ်တွေကျွေးကြော်တဲ့တွေတိုင်တန်းပြီးဆန္ဒပြနေကြတာဖြစ်ပါတယ်သူတို့တွေကလည်းဘာကြောင့်အခုလိုဆန္ဒပြနေရတယ်လဲဆိုတာကိုမင်းပြကြည့်ပါဖြစ်ပါတယ်ခင်ဗျာနာမည်နဲ့ဘယ်ကလာတယ်လဲဆိုတာလေးလည်းပြောပြပါဦးကျမနာမည်ကဟိုချစ်ပြည်နယ်ဖခန်ဖခန်မြို့ကနေလာပါတယ်နာမည်ကဘယ်လိုခေါ်ပါလဲ
ုခွာလို့ခေါ်ပါတယ်မနုခွာနော်ဟုတ်ကဲ့ပါအဲ့တော့မနုခွာတို့အနေနဲ့ ICJ မှာစေအောင်စုကလာပြီးဖြည့်ရှင်းတာကိုလက်ခံပါသလားရှင်လက်မခံပါဘူးရှင်မကြောက်လို့မခံတာပါလေဘာဖြစ်လို့လဲဆိုတော့ဒီမှာစေအောင်စုလာဖြည့်ရှင်းတဲ့ထားတဲ့ဟာကိုတို့လုံးဝကိုလက်မခံနိုင်ဘူးပေါ့နော်ကုလသမဂ္ဂကသာမြန်မာနိုင်ငံအစိုးရကိုစားပြုသူဟာတံမကြီးဥကြုံမထုံဖြစ်တယ်လို့တိကျတေချာတဲ့ဆုံးဖြတ်ချက်ချမှတ်ခဲ့မယ်ဆိုရင် ICJ တရားရုံးမှာအနာသိစစ်ကောင်စီကိုယ်စားလှယောက်ဖြေရှင်းဝင်ရမှာမဟုတ်ဘူးလို့တုံ့တမှုတွေရှိပါတယ်နိုင်ငံတကာတရားရုံး ICJ ဟာဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုထားတဲ့လူမျိုးတုံးတက်ဖြတ်မှုနဲ့ပတ်သက်တဲ့ဒုတိယအကြိမ်ကြားနာပွဲကိုအနာသိစစ်ကောင်စီကိုယ်စားလှယ်ကိုအခုတစ်ခေါက်မှာဖြေရှင်းဆောင်ရွက်ခွင့်ပြုခဲ့ပြီးမဲ့နောက်တစ်ချိန်မှာမြန်မာနိုင်ငံသားတွေအားလုံးကိုကူစားပြုတဲ့အစိုးရကိုယ်စားလှယ်သာဖြည့်ရှင်းဆောင်ရွက်ဖို့လှုပ်ဆောင်ရမယ်လို့ဥပဒေကျွမ်းကျင်သူတွေနဲ့လူ့အခွင့်အရေးလှုပ်ရှားသူတွေကပြောဆိုပါတယ်။အခုတစ်ချိန်မှာတော့လူလူကလက်သက်မခံတဲ့အနာသိစစ်ကောင်စီရဲ့ကိုယ်စားလှယ်တွေကလာရောက်ဖြည့်ရှင်းဝင်ရခဲ့တာဒီကုလသမဂ္ဂကတန်မကြီးဦးကျော်မိုးထွန်းကိုမြန်မာနိုင်ငံအစိုးရကိုယ်စားအသိမှတ်ပြုပါတယ်ဆိုတဲ့တိကျတေချာတဲ့ဆုံးဖြတ်ချက်မချမှတ်ခဲ့တာကြောင့်ဖြစ်တယ်လို့ရိုဟင်ဂျာလွတ်မြောက်ရေးညွှန်ပေါင်းအဖွဲ့ပူးတွဲတည်ထောင်သူကိုနေဆန်းလွန်ကဝေဖန်ပါတယ်တကယ်လို့ UN Credential Committee ကနေပြီးတော့ဒီတမ်မကြီးဦးကျော်မိုးထွန်းကို NUG ကိုစားပြုပြီးတော့ဆက်ထားပါတယ်ဆိုပြီးတော့လုံလိုက်တဲ့ဆိုလို့ရှိရင်ဒါရှေ့လာမဲ့ဟိုဒီ hearing တွေအားလုံးမှာ NUG ကကိုစားပြုခွင့်ရအခုကဘလို့ဖြစ်လဲဆိုတော့ဦးကျော်မိုးထွန်းကကိုစားပြုတာကဒီ NUG လည်းမဟုတ်ဘူးဒါစကားစလည်းမဟုတ်ဘူးအရင်တော့ကဒီ NLD အစိုးရကိုစားပြုနေတာဆိုတော့သူ့ကိုဘယ်အစိုးရကိုကိုစားပြုပြီးတော့ထားလဲဆိုတော့မဟုတ်လောလောဆယ်ခမရဒီမှာထိုင်နေ General Assembly ဒီမှာတော့လာပြီးစကားမပြောနဲ့ဆိုတဲ့ပုံစံပြောထားတာဆိုတော့ဒီ Credential Committee ကတော်တော်လေးကိုအရေးပါတယ်ဒီဆုံးဖြတ်ချက်ကြားလာပြီဆိုလို့ရှိရင်ကျွန်တော်ထင်တယ်ရှေးတစ်ခေါက်ကြားလို့ရှိရင်ဒါစကားစကားသူ့ကသူဘလို့ပဲဒီ Brussels မှာသူတန်ယုံကိုဘလို့ပဲထိန်းချုပ်ထားတာဘလို့မှဒါရမှာမဟုတ်ဘူးလို့ကျွန်တော်အဲ့လိုမျိုးမြင်ပါတယ်အနာသိစစ်ကောင်စီကိုအစိုးရအနေနဲ့နိုင်ငံသားတွေကအတိအမှတ်မပြုတ်ကြလို့နိုင်ငံတကာကလည်းအတိအမှတ်ပြုထားခြင်းမရှိတာကြောင့် ICJ တရားရုံးကမြန်မာနိုင်ငံကိုစားဖြည့်ရှင်းခွင့်ပေးခဲ့တဲ့အပေါ်မှာမိကိုထုတ်စီရာကောင်းဝင်မယ်လဲဒါတွေအားလုံးရဲ့အဓိကတရားခံကကုလသမဂ္ဂဖြစ်တယ်လို့ကိုနေဆန်းတွေကဆိုပါတယ်အဓိကတာဝန်ရှိတာက UN ဒါအခုက UN ကနေပြီးတော့တာဝန်မဲ့လုပ်တဲ့အတွက်ကြောင့်လွန်ခဲ့တဲ့နှစ်က Credential Committee မှာဒါဒီလိုပြဿနာတွေဖြစ်နေတာလွန်ခဲ့တဲ့နှစ်က UN ကသာ Credential Committee မှာဥကြုံမိုးထွန်းကို NUG ရဲ့တန်မတ်ကြီးရဲ့အနေနဲ့လက်ခံတယ်မြန်မာနိုင်ငံရဲ့အစိုးရကြီး NUG သာဖြစ်တည်ဆိုပြီးတော့လှုပ်လိုက်လှုပ်ခဲရေဒီပြဿနာတွေဖြစ်လာမှာမဟုတ်ဘူးဆိုတော့ဒီဥစ္စာရဲ့အားလုံးဒီအပြစ်အားလုံးကိုပုံချမယ်ဆိုလို့ရှိရင်ကျွန်တော်ကတော့ UN ကိုပဲပုံချမယ်ဘာဖြစ်လို့ဆိုတော့UN ကအဓိကတာဝန်ရှိတယ် UN မှာတာဝန်ထမ်းဆောင်နေတဲ့လူတွေအားလုံးကလည်းဒီကမ္ဘာအနှံ့မှာရှိတဲ့ဒီ tax payer တွေရဲ့ percent ကိုယူပြီးတော့တာဝန်ချေအောင်မလုပ်ဘူးလို့ကျွန်တော်ကတော့မြင်တယ်ရခိုင်ပြည်နယ်မှာ2019ခုနှစ်ကရိုဟင်ဂျာမွတ်စလင်တွေကိုမြန်မာစစ်တပ်ကလူမျိုးတုံးရှင်းလင်းဖို့ရည်ရွယ်ချက်နဲ့စစ်စီရေးလုပ်ခဲ့တယ်ဆိုပြီးနိုင်ငံတကာတရားရုံး ICJ မှာဂမ်ဘီယာနိုင်ငံကဥတိုင်းရှောက်ထားတဲ့အမှုဒုတိယအကြိမ်ကြားနာတဲ့ပထမနေ့မှာကုလသမဂ္ဂကျွမ်းကျင်ပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီကမြန်မာနိုင်ငံအတွက်ကိုစားမပြုတ်သူတွေကိုဖြည့်ရှင်းဝင်ပေးလိုက်တာဟာအန္တရာယ်များပြီးနစ်နာတဲ့ရိုဟင်ဂျာတွေအတွက်တရားမျှတမှုရရှိဖို့နှောက်နှေးစေတယ်လို့ထုတ်ပြန်ပါတယ်ခင်ဗျာနိုင်ငံတကာတရားရုံး ICJ ကိုကမ္ဘာတရားရုံးလို့ခေါ်ဆိုပြီးကုလသမဂ္ဂရဲ့တရားစီရင်အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ် ICJ တရားရုံးဟာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေတနင်္ဂနွေနဲ့တနင်္ဂနွေကြားမှာအငင်းပွားမှုတွေဖြစ်ခဲ့မဲ့ဆိုရင်လက်ခံကြားနာတာနဲ့အခွင့်အရေးနိုင်ငံတွေကနေနိုင်ငံတကာဥပဒေနဲ့ပတ်သက်ပြီးဥပဒေပိုင်းဆိုင်ရာအကူအညီတောင်းခံလာခဲ့ရင်အကြံဉာဏ်တွေကိုပေးရတဲ့တာဝန်နှစ်ရပ်ကိုထမ်းဆောင်ပါတယ်2019ခုနှစ်ကရခိုင်ပြည်နယ်ထဲမှာရိုဟင်ဂျာတွေအပေါ်မြန်မာနိုင်ငံရဲ့လူမျိုးရေးတပ်ဖွဲ့တွေကအကြမ်းဖက်တိုက်ခိုက်မှုတွေတပ်ဖြတ်မှုတွေကိုကျူးလွန်ခဲ့တဲ့ဆိုပြီးအစ္စလာမ်နိုင်ငံများပူးပေါင်းဆောင်ရွက်ရေး OIC ရဲ့အဖွဲ့ဝင်58နိုင်ငံကိုစားဂမ်ဘီယာနိုင်ငံကတရားလိုပြုတ်လုပြီး ICJ တရားရုံးမှာရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့မြန်မာနိုင်ငံကိုတရားစွဲဆိုခဲ့တာဖြစ်ပါတယ်။အခုလိုတရားစွဲဆိုရခြင်းဟာမြန်မာနိုင်ငံကကုလသမဂ္ဂရဲ့1948ခုနှစ်လူမျိုးတုံးတပ်ဖြတ်မှုတားဆီးရေးနဲ့အပြစ်ပေးရေးဆိုင်ရာသဘောတူစာချုပ်မှာလက်မှတ်ရေးထိုးခဲ့ပေမဲ့စာချုပ်မှာအတိုင်းလိုက်နာမှုမလုပ်ဆောင်ခဲ့တာကြောင့်ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုခဲ့ခြင်းဖြစ်ပါတယ်။ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုခဲ့ခြင်းဖြစ်တာကြောင့် ICJ တရားရုံးကဒီအမှုနဲ့ပတ်သက်ပြီးဆုံးဖြတ်ချက်မချမှတ်ခင်အချိန်အတိုင်းသာထီတော့မြန်မာနိုင်ငံကိုကိုစားပြုအုပ်ချုပ်နေတဲ့အစိုးရတိုင်းကဥဆောင်ဖြည့်ရှင်းဆောင်ရွက်ရမှာဖြစ်ပါတယ်။ဒီအမှုနဲ့ပတ်သက်တဲ့ပထမဆုံးအကြိမ်ကြားနာမှုကို2019ခုနှစ်ဒီဇင်ဘာလ10ရက်နေ့ကနေ12ရက်နေ့အထိနယ်သာလန်နိုင်ငံသဟိတ်မြို့က ICJ တရားရုံးမှာကြားနာခဲ့ပါတယ်။အဲ့ဒီကြားနာပွဲကိုအဲ့ဒီအချိန်တုန်းက
မြန်မာနိုင်ငံရဲ့အစိုးရဖြစ်တဲ့ရွေးကောက်ပွဲအနိုင်ရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရတာဝန်ယူဖြည့်ရှင်းခဲ့ပြီး ICJ တရားရုံးကိုနိုင်ငံတော်ရည်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ပြီးခုခံချေပါခဲ့တာပါတရားခွင်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကမြန်မာနိုင်ငံမှာလူ့အခွင့်အရေးချိုးဖောက်မှုတွေကိုတီးခတ်မှာမဟုတ်ဘဲအမားလုပ်တယ်လို့စွပ်စွဲခံရတဲ့လူမျိုးရေးတပ်ဖွဲ့တွေကိုစုံစမ်းစစ်ဆေးအရေးယူအပြစ်ပေးတဲ့အစိုးရကလူမျိုးသုံးစီတဲ့ရွေချက်မရှိဘူးလို့ခုခံချေပါခဲ့တာပါထိုနည်းအတူပဲမြန်မာနိုင်ငံဘက်ကငှားရထားတဲ့ပမုခဝီရိယရှေးဘတ်ရဲ့အဖွဲ့ကလည်းပဲလူမျိုးသုံးတက်ဖြတ်တဲ့ရွေချက်နဲ့လှုပ်ဆောင်ခဲ့ခြင်းမရှိဘူးလို့ခုခံရှောင်လဲခဲ့တယ်လို့ဂျီနိုဆိုက်ကွန်ဗင်းရှင်းမှာဖော်ပြထားတဲ့အတိုင်းတရားစွဲသူဘက်ကရည်ရွယ်လှုပ်ဆောင်ပါတယ်ဆိုတဲ့အထောက်အထားတွေပြသနိုင်ရမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဂမ်ဘီယာနိုင်ငံဘက်ကတော့မြန်မာနိုင်ငံကလူမျိုးသုံးတက်ဖြတ်မှုတားဆီးတဲ့ဂျီနိုဆိုက်ကွန်ဗင်းရှင်းကိုချိုးဖောက်တဲ့အတွက်ကြောင့်ဂျားပြတ်အစီအမံတွေကိုချမှတ်ပေးဖို့ ICJ တရားရုံးကိုတောင်းဆိုခဲ့ပါတယ်။ICJ တရားရုံးကတရားသူကြီး18ယောက်စလုံးဟာအဲ့ဒီတောင်းဆိုချက်ကိုတညီတညွတ်ထဲသဘောတူညီခဲ့ပြီးဂျာပြက်စီမံချက်၄ချက်ကို2020ခုနှစ်ဇန်နဝါရီလ23ရက်နေ့မှာချမှတ်ခဲ့ပါတယ်။အဲ့ဒီဂျာပြက်စီမံချက်၄ချက်ထဲမှာရိန်ဂျာတွေကိုလူမျိုးသုံးတက်ဖြတ်မှုတွေကအကာအကွယ်ပေးဖို့မြန်မာတပ်မတော်နဲ့လက်နက်ကိုင်အဖွဲ့တွေကလူမျိုးသုံးတက်ဖြတ်မှုတွေကိုမလုဆောင်ဖို့တပ်တွေအထောက်ထားတွေကိုမဖျက်ဆီးအောင်ထိန်းသိမ်းကြဖို့နဲ့ဒီအမိန့်ချမှတ်တဲ့နေ့ကနေစပြီးလေးလာအတွင်းမြန်မာနိုင်ငံရဲ့ဆောင်ရွက်မှုတွေကိုအစီအခံတင်ပြတာအပါအဝင်အဲ့ဒီနောက်ပိုင်းလူမျိုးသုံးတက်ဖြတ်မှုအပိတ်အမိတ်မချမချင်း6လကိုတစ်ချိန်အစီအခံစာတင်သွင်းမှုဖြစ်ပါလေခင်ဗျာICJ တရားရုံးမှာနိုင်ငံတကာကဥပဒေပြင်ချာရှင်တွေကိုခန့်ထားပြီးဥက္ကဋ္ဌဒုက္ခအပါအဝင်တရားသူကြီး15ယောက်ကိုကုလသမဂ္ဂထွေထွေညီလာခံတဲ့လုံခြုံရေးကောင်စီကနေကိုနှစ်ကိုတစ်ချိန်တတန်းနဲ့ရွေးချယ်ခန့်အပ်တာဖြစ်ပါတယ်။တခြားအဖွဲ့ဝင်တရားသူကြီးတွေကတော့ဆလိုဗကီးရီးယားပြင်သစ်မော်ရိုကိုဗရာဇီးအမေရိကန်အီတလီယူဂန်ဒါအိန္ဒိယဂျမေကာဩစတြေးလျရုရှားလက်ဗရွန်နဲ့ဂျပန်နိုင်ငံကသူတွေဖြစ်ပါတယ်။ICJ တရားရုံးရဲ့ဥက္ကဋ္ဌနဲ့ဒုက္ကဋ္ဌကိုအဖွဲ့ဝင်တရားသူကြီးတွေကပဲလှုပ်ဝက်မဲပေးတဲ့စနစ်နဲ့၃နှစ်ကိုတစ်ချိန်ရွေးချယ်သွားတယ်။ ICJ မှာရှိတဲ့တရားသူကြီး15ယောက်ကိုအာဖရိကနိုင်ငံတွေကတရားသူကြီး3ယောက်၊လက်တင်အမေရိကနဲ့ကာရေဘီယံနိုင်ငံတွေက2ယောက်၊အာရှက3ယောက်၊အနောက်ဥရောပနဲ့အနောက်နိုင်ငံတွေက5ယောက်၊အရှေ့ဥရောပက2ယောက်ရွေးချယ်ရတာဖြစ်ပါတယ်။အဲ့ဒီရွေးချယ်မှုတွေထဲမှာကုလသမဂ္ဂလူမျိုးရေးကောင်စီအမြဲတမ်းအဖွဲ့ဝင်နိုင်ငံတွေကတရားသူကြီးတွေတယောက်စီပါဝင်ရပါတယ်ခင်ဗျာဒါကတော့နယ်သာလန်နိုင်ငံ The Hague မြို့ ICJ တရားရုံးမှာရိုဟင်ဂျာတွေအပေါ်လူမျိုးသုံးတပ်ဖြတ်မှုနဲ့ဆွဆွဲခြင်းနဲ့ပတ်သက်လို့ကြားနာနေတဲ့သတင်းတွေကိုအထူးအစီအစဉ်အနေနဲ့စူးစီးတင်ဆက်ပေးခဲ့တာပါICJ ကြားနာပွဲရှိတဲ့နောက်ရက်တွေမှာလည်းပဲအထူးအစီအစဉ်တွေနဲ့ထုတ်လွှင့်တင်ဆက်ပေးဦးမှာပါဆက်လက်ပြီးတော့မြမသတင်း၊ကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုခိုင်မန်းနုကတင်ဆက်ပေးမှာပါ